맹라와신 진이 냉양이 시즌가 조수바래 디 시즌고 IFA 내비로 용안이 자이구 텐셉 베니라 펴바래 디 시즌마 휄터린의 휄터 변바가 예지의 냉양이 기사를 앞인 비두루루네 다이아이 뜻사인의 빈야이 짬마이 시와이 사의 장야 묘송고 앞신 스니 텐셉이라 펴바래 디 대반마로 코로나 값비장 미얀마 시와이고 블라우티 야이칸 네비레 디 시와이 액젓대고 벨로 쩔라므레 소라리고 시와이 빈야신 닥터 소우네 တွေ့ဆုံ မေးမြန်းပြီးတော့ တင်ဆက် ပေးထားပါတယ် ဒီတစ်ပတ် ပထမပိုင်းကို ရှုစားကြရမှာ ဖြစ်ပါတယ် ရှင် ဒီ 코로나 바이러스 ကြောင့်ပေါ့နော် မြန်မာ စီးပွားရေးကို ဘယ်လောက်ထိ ရိုက်ခတ် နေပြီလဲ ဆိုတာကို ပြီးခဲ့တဲ့ 마치 လာထဲမှာ ကျမတို့ ဆွေးနွေးပူပါတယ် အဲ့ဒီ ချိန်တုန်းက မြန်မာ ပြည်မှာ ယောဂ ပိုး မတွေ့သေးဘူး နောက်တစ်ခု သိဆုံး ထိခိုက်မှုတွေ လည်း မရှိသေးဘူးပေါ့နော် ဒါပေမဲ့ အဲ့ဒီ ချိန်တွေက ဒီ အိမ်နီးချင်း နိုင်ငံတွေ အပါအဝင် တစ်ကမ္ဘာလုံးမှာ ယောဂ ကူးစက် ပြန့်နှံ့နေပြီ ဖြစ်တဲ့ အတွက် မြန်မာ စီးပွားရေးကတော့ 바이러스 ကိုက်နေပြီ ဆိုပြီးတော့ ဦးစောဦး ပြောခဲ့ပူပါတယ် အခု တစ်လ အကြာမှာ ရော ဘယ်လို အခြေအနေ ရှိလဲ ရှင် 에러 비게레 달라네 구 저너로 구 체인자마 디 짬마이 백가 디 저너로 호 소윈야레 디 아니타티 야올라라 마까우 보노 디 시바이 백마 레디 소윈야레 패타나리 디 저너로 사 쭝네야이 보노 에러 아구 디 예킨 가라가 달라 라오가로 저너로 티오 나이간가 군장 뻬라무 자옹 수비 저너로 시야 삿무 ထုတ်ကုန်တွေတော်တော်များများရပ်ဆိုင်သွားခဲ့တယ်ပေါ့နော်နောက်တော့တရုတ်ဘက်ကပြန်ပြီးကောင်းလာတယ်ဆိုကျွန်တော်တို့မျှော်လင့်ချက်တွေအများကြီးထားခဲ့ရတယ်ပေါ့နော်ဒါပေမဲ့လေဒီစက်မှုထုတ်ကုန်တွေကိုဝယ်ယူနေတဲ့ဒီဥရောပပြည်ထောင်စုကပြီးတော့နောက်ပြီးတော့ဒီအမေရိကန်ပြည်ထောင်စုကဈေးကွက်တွေအားလုံးကရပ်ဆိုင်သွားတဲ့အခါကျတော့ကျွန်တော်တို့စီကဝယ်တွေအားလုံးကိုပယ်ဖျက်တာတွေဖြစ်ကုန်တယ်အဲ့တော့အခုဒီစက်မှုကုန်တို့ဒီ ဒီကုန်ကြမ်း ပြတ်လတ်မှုကလည်းတရုတ်နိုင်ငံက ပြန်ပြီးတော့ဟိုတက်လာပြီဆိုပေမဲ့လည်း စက်ရုံကုန်ကြမ်းတိုင်းက ပြန်ပြီးတော့ငကိုပုံမှန်တိုင်းဖြစ်တာမဟုတ်သေးဘူးပေါ့နော် ဒီကြားထဲမှာကျွန်တော်တို့ဈေးကွက်တွေကလည်းရပ်ဆိုင်းသွားပြီဆိုတော့ ဒီကဏ္ဍကြီးတစ်ခုလုံးကတော့ဟိုထိခိုက်လာတဲ့သဘောရှိတယ် ဒီထဲမှာပို့ပြီးတော့တေးတေးချာချာကိုရပ်ဆိုင်းသွားတဲ့ကဏ္ဍကတော့ ဟိုတယ်နဲ့ခီးသွားလာရေးပေါ့နော် ဟိုတယ်နဲ့ခီးသွားလာရေးမှာကျွန်တော်တို့ပြည်ပနေမဟုတ်ပဲ ကျွန်တော်ပြည်ရင်းခီးသွားလာရေးလုပ်ငန်းတွေလည်းအားလုံးရပ်ဆိုင်းသွားတာပေါ့ အဲ့တော့အဲ့ဒါအရအောင်ခြုံကိုကြည့်လိုက်ရင်တော့အခုကျွန်တော်တို့ရဲ့စီးပွားရေးယခင်ကဖြစ်ခဲ့တာတော့ဒါကဏ္ဍလိုက်ဖြစ်တဲ့ပြဿနာပေါ့နော်အခုကဏ္ဍလိုက်ဖြစ်တာကနေအခုဒါစီးပွားရေးတစ်ခုလုံးကိုပါတက်ရောက်မှုရှိတဲ့အနေအထားဖြစ်လာမယ်အဲ့တော့ဒီတပတ်မှာကျွန်တော်တို့ဒီသကြံတွဲပေါ့နော်သကြံတွင်းမှာဆိုရင်ငကိုဒီကျွန်တော်တို့ရဲ့ပုံမှန်တိုင်းဆိုရင်တော့သကြံတွင်းကာလဟာတချို့သောစီးပွားရေးလုပ်ငန်းတွေအတွက်အမတန်မှဝင်ငွေကောင်းတဲ့ကာလပေါ့အဲ့တော့အဲ့ဝင်ငွeကောင်းတဲ့ကာလကိုကျွန်တော်တို့အခုချိန်မှာ အဲ့ဒီဆုံးရှုံးမှုတွေလည်းအများကြီးဖြစ်မှာပေါ့နော်အဲ့တော့အဲ့ဒီဒီတစ်ပတ်ပြီးရင်ကျွန်တော်တို့ရဲ့စီးပွားရေးကဘယ်လောက်ထိထိခိုက်မလဲဆိုတဲ့ဟာကကျွန်တော်တို့တော်တော်လေးကိုသိသိသာသာကိုခံစားလာရမယ်သဘောရှိတယ်ပေါ့နော်နောက်ကျွန်တော်တို့ဒီထဲမှာကိုပြည်တွင်းထဲမှာတိုက်ရိုက်ဖြစ်နေတာမဟုတ်ပေမဲ့လေဒီထိုင်းနိုင်ငံတို့မလေးရှားနိုင်ငံတို့မှာဖြစ်သွားတဲ့အတိုင်းအစအကြောင်းမလို့နော်ကျွန်တော်တို့နိုင်ငံတွေကိုပြန်ပြီးဝင်လာတဲ့ဒီရွှေပြောင်းလူသမားတွေ အိမ်ပြန်ပြီးတော့ပြန်လာတဲ့ပြဿနာလည်းမသေးလောက်ဘူးเนาะအဲ့တော့သူတို့ပြန်လာပြီဆိုကြတဲ့ကွာသူတို့ဟာအလုပ်ကံမရှိဘဲနဲ့ပြန်လာကြတယ်ငကူကသူတို့အိမ်ပြန်ပို့နေတဲ့ပုံငွေတွေလည်းအခုမပို့နိုင်ဘူးဖြစ်တယ်ပြီးရင်လည်းအခုကျွန်တော်တို့သူရောက်သူတို့ရောက်နေတဲ့နေရာမှာလည်းသူတို့ကဆက်ပြီးတော့ဒီကျမကြီးရေးရပါเนาะတခုခုများနေထိုင်မကောင်းဖြစ်လာရင်သူတို့ရက်ွက်ဒီမြို့နယ်တွေမှာဒါနဲ့ပတ်သက်တဲ့ဝင်ထုတ်ဝင်ပိုးတွေဖြစ်လာနိုင်စရာရှိတယ်ဆိုတော့ဒီရေးရလေ ကျွန်တော်မသေးလောက်ပေါ့နော်အဲ့တော့ပြောရရင်တော့ဒီနိုင်ငံတိုင်းနိုင်ငံတိုင်းမှာဒီ peak လို့ပြောရတဲ့ဒါထိတ်ဆုံးပေါ့နော်ဒါဇက်ရှင်ကမတန်မှထိတ်ဆုံးကိုရောက်သွားပြီးတဲ့ခါကျတော့မှပဲပြန်ကြပြီဆိုတော့မှကျွန်တော်တို့ကဒီစီးပွားရေးအတိုင်းစာဘယ်လောက်ရှိသလဲဆိုတဲ့ဟာကိုခန့်မှန်းသိရှိလို့ရမယ်အဲ့တော့ကျွန်တော်တို့ကအနေနဲ့နောက်ကျနေတဲ့အနိုင်ငံဖြစ်နေတယ်အဲ့တော့တရုတ်နိုင်ငံကတော့သိသွားပြီ သို့သောကျွန်တော်မသိသေးတာကဒီအမေရိကန်ပြည်ထောင်စုပါဝင်တခြားနိုင်ငံတော်တော်များများကအခုမှသူတို့ပြောရဆိုရင်ထိတ်ဆုံးကိုမရောက်သေးဘူးလို့ပြောပါတယ်အဲ့တော့သူတို့အတိုင်းစာကိုလည်းမသိတဲ့အတွက်ကြောင့်ပြီးရင်လည်းကျွန်တော်တို့ရဲ့ဒီနိုင်ငံကလည်းအခုမှနောက်ကျနေတယ်ထိတ်ဆုံးကိုမရောက်သေးဘူးဆိုတော့ကျွန်တော်တို့အတိုင်းစာကိုလည်းမသိတဲ့အတွက်ကြောင့်ဘယ်လောက်ထိနည်းနဲ့ရှမ်းချိုင်းထိခိုက်နိုင်မလဲဆိုတဲ့ဟာတွက်ဖို့အမှန်တမ်းမှခက်နေပါတယ်ခင်ဗျာ ဟုတ်ဒါပေမဲ့ရေဘူးကတော့ခံမှန်းလို့ရှားနေပြီပေါ့နော်ဟုတ်ပါတယ်ဘယ်လောက်ထိထိနိုင်မလဲဆိုတာအန်ဒီရေကိုတော့ကြုံမြင်နေရပြီပေါ့ဒီ 이빌라산 마벨이 디트공 세간가 체간 로드마보 타운조 산아비아레 드루 다운소라가 디 이빌라들라로마 드루고 라사 아비네 로페이피부 다운네 다음에 로신백가레 라이오나이네 아니타 마시우 그래서 소야백가 바리 로비나이네 아니타 묘시레 디가로 저너로 구나 로신이의 캐캐야로다 알롱디 타비데 다음에 드루가 디체야 디시바이야 짜대좀 셴네 알로용 도로면야 도라 빼땡 빼야래. 에러 도로 뜻가 디 록하나자 소라 태 도로 알록고라마 송숑 공네 티 도로 티가이 네비 보노. 에러 록신이 백가로 다오 군나이무 소라 또 캅바래. 록드마리 백가 짜로 레 도로가 디 록신이의 캅캐로 나레. 다음에 때 패마 레 도로 뜻가 디 아구로묘 보노. 바 핏면 마음디의 이치니마 아내송 도로 레테마 달라라올리냐 윙웨이 시타메 쇼인 도로 에이 윙웨이 와보노 딩웨이네 나라동아 땅칸에 땅칸하메 소레 세이네 도로가 다오 땅수자라 보노 에러 캐캐가 저너루 다네 빠뜻 비요 저너루 나이냐마 다차 나이냐니로 알로렛메 핏켄이 알로렛메 간사권 소레 하가 우브리로 시제 도도 저너루 니 우브리 와보노 우브리 시제 니 우브리가 레 사비로 담아타래 도도레베 다고 알로드마네 알로신이 백가니 쪼딘 꺾칸 타진 미시레 되죠. 무체이마 다고 변비부 수레 아케케 핀네 보. 에러 특후베 도로가 디하고 가괴 빈내네 니란가 디 루무폴론의 회마 다네 빠떼예노 디 나마짠 핏케데 알로드마리고 나마짠 퀸 간사권이 비루 야레 니타 시레 빈 짬마이 대차 성성물이레 비루 야나이네 뭐 에러 구체네 마로디 아가 앞시미시도 펴네네 아 앞시시나이나로 로드마리 마자마하고 쉬이노 로드마리가 남잠 펴문에 들어가 야메 수라가로 디 로드마리 백가레 디케샤오 들어가 마제마나 펴네다가 들어 왜 아구 바이러스 보베 တွေ့ 마베 들어 간사권 야메 소레 아니타묘 펴네 그래서 디 체네 들어가 마치딩에 펴네다 보노 에러 다음에 바다비야로 저너루 신사니다가 구론론세 나이간도 소아백가 루무폴론의 원이 루무폴론의 업회 보노 루드마 원이 타나가 다고 렛들로마 펴신 나이게 사자마 나이간가 회지 뜻초가 원비로 턱반 비나임라 소레 기사리 저너루 디 다운소 비요 보노 다 도로고 디 땡벼 비요 보노 군이 베보 소라 벼니다 시바레 에러 아구 소인네 유로파 비장수가로 다 유로 5 တလောက်ထိပေါ့เนาะသူတို့ရေးဖို့ကုညီမယ်ဆိုပြီးတော့စဉ်းစားထားတာရှိပါတယ်အဲ့ဒါကိုလည်းနိုင်ငံတော်အစိုးရနဲ့အလုပ်သမားဝန်ကြီးဌာနနဲ့ညှိနှိုင်းပြီးတော့အသေးစိတ်လုပ်သွားဖို့အစီအစဉ်လေးတွေရှိပါတယ်အဲ့တော့အဓိကကတော့ဒီကြားထဲမှာအလုပ်ရှင်အလုပ်သမားနှုတ်ဦးနှစ်ဖက်ကပိုပြီးတော့နားလည်မှုရှိရှိနဲ့ဒါလေးကိုသင်းကြီးခံပြီးတော့ဆောင်ပေးဖို့လိုပါလိမ့်မယ်ပြီးရင်လည်းဒီအလုပ်သမားတွေဘက်ကလည်းအခုလိုမျိုးပေါ့เนาะတောင်တကူမှာဖြစ်တဲ့ဆန္ဒပြမှုမျိုးကို မဆောင်ရွက်ဖို့ပေါ့နော်သူတို့အတွက်တင်ဒီနေနာယုံနဲ့မကဘူး သူတို့ကျမ်းမာရေးအတွက်လည်းထိခိုက်နိုင်တယ်လို့ သူတို့သာတစ်ခုခုယောဂပိုးကူးစက်မှုမှာပါဝင်ခဲ့မယ်ဆိုရင် သူတို့မိသားစုတွေရော နောက်ပြီး သူတို့တခြားဒီတောင်တကုန်းမြို့နယ်တစ်ခုလုံးအတွက်ပါဒါ lockdown ဖြစ်နိုင်တယ်ဆိုတော့ တခြားအခုပုံမှန်လည်ပတ်နေတဲ့စက်ရုံတွေနဲ့ သူတို့ဒီအလုပ်သမားတွေအတွက်လည်းအားလုံးကိုထိခိုက်နိုင်စရာရှိပါတယ် အဲ့တော့အဲ့ဒါလေးလည်းတင်ကြီးခံပြီးတော့ 성역비부 로아멜로 테네. 마 아메리칸 비랑수마 솔루션 디 코로나 바이러스 자오메 디 나이간다르이고 1ယောက်ကို $1000 ကျော် ထောက်ပံ့တာလို့ဥမာနော်ဝေးနိုင်ငံမှာဆိုလို့ရှိရင်သူက ငကိုတဲ့ဟိုကသူကအလုပ်လက်မဲ့ကြီးဆိုတာရှိတယ်လူတရားအလုပ်ပြုတ်သွားရင်တော့မှသူကနောက်ဆုံးသူခံစားခဲ့တဲ့ဟိုမှာနေစားဆိုလဲနေစားပေါ့လာစားဆိုလဲလာစားသူ့ရဲ့60% ဒီနေစာဝန်ထမ်းတွေအလုပ်သမားတွေပေးနိုင်တဲ့အအနေအထားမျိုးအင်အားမျိုးရှိတာတွေ့ရလားဟိုအင်အားဆိုတာထက်ပေါ့နော်ဒီအလုပ်ရှင်အလုပ်သမားတွေကအခုထည့်ဝင်ထားတဲ့လူမှုဖွံ့ဖြိုးရေးရန်ပုံငွေဆိုတဲ့ဟာတော့ရှိတယ်အဲရန်ပုံငွေကနေပြန်ပြီးတော့အလုပ်သမားတွေခံစား권ကိုပြန်ပြီးပေးတဲ့နှုန်းကလည်းအခုချိန်မှာကနေနေသေးတယ်ဘာကြောင့်နေနေရလဲဆိုတော့ဟိုဒါကတော့ဒီအလုပ်သမားလောကမှာတွေ့ရတဲ့ ဒီဟိုပါပေါ့နော်ဒီဒီဟိုဖြစ်လေဖြစ်တာရှိတဲ့ကိစ္စတစ်ခုကတော့အများသောအားဖြင့်အလုပ်သမားတွေကလူငယ်တွေဖြစ်နေတယ်လူငယ်ဖြစ်တဲ့အတွက်ကြောင့်သူတို့ကတော့ဒီဟိုပါပေါ့လူမှုဖွံ့ဖြိုးရေးအာမခံအနေနဲ့သူတို့အာမခံထည့်ထားကြတယ်ဒါပေမဲ့တကယ်အဲ့အာမခံကိုသူတို့ခံစားဖို့ဆိုတာကလုပ်ငန်းခွင်ထဲမှာမတော်တဆအန္တရာယ်ဖြစ်မယ်ဒါမှမဟုတ်တိမ်ဆိုးမှုဖြစ်မယ်ဆိုရင်တော့သူတို့ကအာမခံအပြည့်အဝရမယ်ဒါပေမဲ့အဲ့လိုဖြစ်ဖို့ဆိုတဲ့လူကကျွန်တော်တို့အလုပ်ရုံတွေတော်တော်များများမှာတော်လေးရှားပါတယ်အဲ့တော့နာမကျန်းဖြစ်ရင်သူတို့တစ်ခါခံစားခွင့်ရှိမယ်ဒါပေမဲ့လည်းအဲ့လူတွေလူငယ်တွေလည်းဖြစ်တယ်တော်တော်လေးကိုကာယအားကိုပေါ့နော်လုံအားကိုခြေခံပြီးလုပ်နေတဲ့လူငယ်တွေဖြစ်တဲ့အတွက်ကြောင့်မလို့လေဒီကျန်းမာရေးခံစားခွင့်ကိုတကယ်သုံးဆွဲတဲ့သူတွေကနင်းနေပါသေးတယ်အဲ့ဒါကြောင့်မလို့ဒီအလုပ်ရှင်တွေအလုပ်သမားတွေဘက်ကပြောနေတာကလူမှုဖွံ့ဖြိုးရေးမှာရမုံငွေတွေများနေတယ်အဲ့ဒီအတွက်ကြောင့်ဒီအချိန်မှာတော့ဒါထုတ်သုံးမိပါဆိုပြီးတော့သူတို့ဘက်ကတောင်းဆိုတာဒါပေမဲ့လူမှုဖွံ့ဖြိုးရေးရဲ့ခက်ခဲရလေဒါမျိုးကိုသုံးဖို့ဆိုရင်ခုနပြောတဲ့ကျွန်တော်ဒီအလုပ်လက်မဲ့နော်ခံစားခွင့်ဆိုတဲ့ဟာသူတို့ကထိုင်းဝင်ကြီးပေးထားရင်အဲ့ဒီခံစားခွင့်ကိုရမယ်အဲ့ဒီထိုင်းဝင်ကြီးကမကောက်ထားတဲ့အတွက်ကြောင့်အခုချိန်မှာအဲ့ခံစားခွင့်ကိုပေးဖို့ဆိုတဲ့ဟာကသူတို့မှာလုံထုံးလုံနေမရှိဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့သူတို့ကဟိုနိုင်ငံတော်ဆိုရဘက်ကအခုစဉ်းစားပြီးစီစဉ်ပြီးတဲ့ကိစ္စကတော့ချင်းငွေထုတ်ချီးမယ်အဲ့တော့ချင်းငွေထုတ်ချီးမှာကတော့အလုပ်ရှင်တွေကိုထုတ်ချီးမှာပြီးရင်တော့အလုပ်ရှင်တွေကိုပြောနေတာကဒီထုတ်ချီးတဲ့ချင်းငွေဟာအလုပ်သမားတွေကိုဆက်ပြီးတော့ခံထားနိုင်မှုတွေချီးတာပါဆိုတဲ့ဟာလေးဟိုကန့်သတ်ချက်လေးထည့်ပေးလိုက်တယ်သို့တော့အခက်အခဲကဘယ်လိုရှိလဲဆိုတော့အဲ့ချင်းငွေစီစဉ်ကအချိန်ကြာအောင်ပဲအလုပ်ရှင်အလုပ်သမားဖြစ်နေတဲ့ပြဿနာကနေဖြစ်နေတာရင်းနဲ့လက်ရှိကိုဖြစ်နေတာအလုပ်သမားတွေလည်းအခုဟိုစုစုယုံယုံဖြစ်နေကြတယ်ကျွန်တော်တို့ချင်းငွေအစီအစဉ်ကအဲ့ရပိုင်းတွင်းမှာပြည်လည်အောင်ဖြည့်ရှင်းမှုဆိုတာတော်တော်လေးကိုအခက်ခဲရှိနေတာပေါ့နော်အဲ့တော့ဒီကြားထဲမှာလုံထိုင်တာကတော့ခုနပြောတဲ့ကျန်းမာရေးခံစားခွင့်ပေါ့နော်ကျန်းမာရေးခံစားခွင့်ကိုအခုလူမှုဖွံ့ဖြိုးရေးကပေးနေတာရှိတယ်သူသဖြင့်ကျန်းမာရေးဝန်ကြီးဌာနကတရားဝင် quarantine ပေါ့နော်ထုတ်ထားတဲ့လူနာလုတ်သမားတွေကိုသူကကျန်းမာရေးခံစားခွင့်14ရက်စာပေးနေတာရှိတယ်အဲ့တော့အဲ့ဒီဒီလုံနိုင်တဲ့နီးကတော့အဲ့လိုကျန်းမာရေးခံစားခွင့်တွေကိုဒီအလုတ်သမားတွေကိုများများရနိုင်အောင်ကျွန်တော်တို့ကျန်းမာရေးရှုထောင့်ကနေဘယ်လိုဆောင်ရမလဲဆိုတဲ့ဟာကခုနပြောတဲ့ကျန်းမာရေးဝန်ကြီးဌာနနဲ့သက်ဆိုင်ဟိုပါပေါ့အထက်အဖွဲ့အစည်းတွေကနေပြီးတော့ဒါကိုစဉ်းစားပြီးဖြည့်ရှင်းပေးဖို့လိုတာပေါ့နော်လူမှုဖွံ့ဖြိုးရေးအဖွဲ့အနေနဲ့ကတော့သူ့မှာရှိထားတဲ့လုံထုံးလုံနည်းနဲ့အညီဒါသူကလည်းရန်မုံငွေကိုဒါဆောင်ဟိုပါပေါ့စီမံခန့်ခွဲရတဲ့အဖွဲ့အစည်းတစ်ခုအနေနဲ့ကတော့သူလုံထုံးလုံနည်းအတိုင်းပဲသူကလုပ်ခွင့်ရှိတာပေါ့နော်အဲ့တော့အဲ့ဒါကိုဖြည့်လျှော့ပေးမလားအဲ့ဒါကိုဘလို့နီးမှန်လမ်းမှန်ဖြစ်အောင်ဆောင်ရွက်မလားဆိုတဲ့ဆုံးဖြတ်ချက်ကတော့ဒီထက်ဖွဲ့စည်းတွေကဆောင်ရွက်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးသာစဉ်းစားပြီးဆောင်ရွက်ပေးနိုင်တယ်ဆိုရင်ခုနပြောတဲ့အလုပ်သမားတွေကိုချက်ချင်းနိုင်ငံဒီခံစားခွင့်ပေးနိုင်တဲ့နီလန်းတချို့တော့ရှိပါတယ်ဟုတ်ကဲ့ပါဘာပဲဖြစ်ဖြစ်ဒီလိုကာလမှာstay home ပေါ့အိမ်မှာပဲနေကြပါအိမ်မှာပဲနေကြပါလို့ကျန်းမာရေးဝန်ကြီးဌာနကတိုက်တွန်းနေပေမဲ့လည်းခုနလိုမျိုးပေါ့တနေ့ကိုထမင်းနှစ်နက်စားနေရကနေမစားရတဲ့တစ်ရက်နှစ်ရက်ထက်သုံးရက်ထက်ပိုပြီးဘယ်သူမှတောက်ခံနိုင်မှာမဟုတ်ဘူးဒီအချိန်မှာခုနလိုအခြေခံလူရန်စားအနေနဲ့သူတို့မှလည်းတကယ်ပဲစောက်ဝတ်နေကြက်တဲ့အတွက်လမ်းပေါ်ထွက်လာတဲ့အုပ်စုလိုက်ကြီးနှာခေါင်းစီမပါနဲ့ဆန္ဒတွေထိုင်ပြနေတယ်ဒါတွေကိုမြင်ရတဲ့အခါမှာဘယ်သူမှလည်းစိတ်မချမ်းသာဘူးအထူးသဖြင့်ကျန်းမာရေးသတိရှိကြတဲ့လူတွေမီဒီယာသမားတွေပဲဖြစ်ဖြစ်ဆရာဝန်တွေပဲဖြစ်ဖြစ်ပညာတတ်တခြားပြည်သူတွေသူတို့ကိုဂယုဏလည်းဖြစ်တယ်ဒါမျိုးတွေမဖြစ်စေချင်ဘူးပေါ့နော်ဆိုတော့ခုနဥစ္စာဦးပြောတဲ့ဖြည့်ရှင်းချက်မျိုးကတတ်နိုင်သမျှတာဝန်ရှိတဲ့သူတွေကအများဆုံးဖြည့်ရှင်းနိုင်ရင်ပို့ပြီးတော့အကျိုးမရှိဘူးလားပေါ့နောက်တစ်ခုဒီနေရာမှာမေးစရာရှိတာကလေခုနလူမှုဖူလုံရေးမှာငွေရရှိနေပြီသို့တော့ကျန်းမာရေးအတွက်ပဲသုံးရမယ်အလုပ်လက်မဲ့အတွက်သုံးခွင့်မရှိဘူးအဲ့ဒါမျိုးဆိုတော့ဒီလိုအချိန်မှာအရေးပေါ်ကာလစီမံခန့်ခွဲမှုအနေနဲ့တကယ်ဆုံးဖြတ်ပိုင်ခွင့်ရှိတဲ့သူတွေကနေပြီးတော့ဒါကို switch လုပ်ပြီးတော့ပေါ့ဟုတ်ကဲ့ဆုံးဖြတ်လို့မရဘူးလားပေါ့ဒီနေရာမှာမေးစရာရှိတာဟုတ်ပါတယ်တကယ်တော့ဒါလူမှုဖူလုံရေးကသူ့မှာဟိုလုံနိုင်ကိုင်နေတဲ့ဟိုဟာတွေရှိတယ်လုံထုံးလုံနည်းတွေလည်းရှိတယ်အောက်မှာလည်းအောက်ခြေမှာလည်းသူတို့မှာမြို့နယ်တိုင်းမှာလူမှုဖူလုံရေးရုံးခွဲဆိုပြီးတော့ရှိတယ်ပြီးရင်သူတို့မှာစင်းစရာတွေတိကျရှိတယ်ဒီလုံသမားတွေနဲ့ကလည်းအမြဲတမ်းထိုက်ဝင်ကြီးကိုအမြဲတမ်းကောက်ခံနေရတာဖြစ်တဲ့အတွက်ကြောင့်မလို့ဒီလုံသမားတယောက်ကတကယ်ကိုဟိုဟာရှိရလားဒီလုံထဲမှာတကယ်လုံနေသလားဒီလုံရုံမှာတကယ်တာဝန်ထမ်းဆောင်နေတာဟုတ်ရလားဆိုတာသူတို့မှာစီစစ်နိုင်တဲ့အစွမ်းသက်တီဟိုပါပေါ့လက်လန်းမီမှုလည်းရှိနေတယ်အဲ့တော့ပြောရရင်တော့လူမှုဖွံ့ဖြိုးရေးအဖွဲ့ဟာဒီလှုပ်ရှင်လူသမားဒီအခုလိုဖြစ်နေတဲ့ပြဿနာတွေကိုဖြေရှင်းနိုင်မှုအတွက်ကျွန်တော်တို့ရဲ့တကယ်ရှေ့တန်း တိုက်ဆင်မှုတစ်ယောက်ဖြစ်တာပေါ့နော်အဲ့တော့ဒါပေမဲ့အဲ့တိုက်ဆင်မှုထံကိုကျွန်တော်တို့ဘောလုံးရောက်အောင်ပေးဖို့ကဒါပံ့ပိုးပေးရမယ့်သူတွေကဒါခုနပြောတဲ့အထက်ဖွဲ့စည်းတွေပြီးရင်တော့အဲ့ဒါကိုနီးပြလုပ်ရမယ့်သူတွေက guide လုပ်ပေးရမှာပေါ့နော်အဲ့တော့ဒီ chain တွေမှာကအခုသူတို့ရဲ့အခက်ခဲကသူတို့ရန်မုံငွေကိုဟိုစီမံခန့်ခွဲရတဲ့တာဝန်ရှိတဲ့အတွက်ကြောင့်မလို့ရန်မုံငွေတဲကနေပြီးတော့သုံးဖို့ဆိုရင်တော့လုံထုံးလုံနေတိုင်းသုံးရမယ်သို့တော်လည်းပဲအခြားရန်မုံငွေတစ်ခုကိုလာပေးပြီးတော့လူမှုဖွံ့ဖြိုးရေးစီမံခန့်ခွဲပေးပါဆိုရင်တော့တို့မှလုံးနိုင်ရမှာပေါ့နော်အဲ့ဒါမျိုးကခုနပြောတဲ့ဒီနိုင်ငံတော်ရဲ့ဒီအရေးလှက်ပတ်ရန်ပုံငွေကနေပြီးတော့အခုထည့်ထားတဲ့ဘီလီယံ50လို့ဟာမျိုးဒီဘီလီယံ50လို့ဟိုငွေမျိုးကိုသာလူမှုဖွံ့ဖြိုးရေးကဒီအလုပ်သမားတွေထံကိုအမြန်ဆုံးဖြန့်ချိပေးပါဆိုရင်တော့လူမှုဖွံ့ဖြိုးရေးကသူ့ရဲ့ဒီအဖွဲ့အစည်းအောက်မှာဒီအခုထိုင်ဝင်ရေးထည့်ထားတဲ့အလုပ်သမားက6သိန်းလောက်ရှိတယ်ဒီအခုထို့သဖြင့်စက်မှုကုန်ထုတ်လုပ်ငန်းတစ်ခုထဲမှာပဲ6သိန်းလောက်ရှိတယ်ဒီ6သိန်းကိုသူအမြန်ဆုံးနည်းနဲ့ပေးနိုင်တဲ့နည်းလမ်းတွေသူတို့မှာရှိတယ်စီစစ်နဲ့လည်းရောက်သွားမယ်တကယ်အလုပ်သမားအစစ်တွေစီကိုစီဝင်သွားနိုင်တယ်ပေါ့နော်ဒါပေမဲ့သူတို့လိုအပ်နေတာရန်မုံငွေဖြစ်တယ်အဲ့တော့ခုနကတော့ဟိုပြောနေတာတွေကဟိုပေါ့နော်အစိုးရရဲ့စီမံခန့်ခွဲမှုကဟိုဟာဘီလီယံ100ရှိတယ်ဒါပေမဲ့ဘီလီယံ100ကိုချင်းငွေစီစဉ်နဲ့ပဲလုပ်မယ်ဆိုတော့အလုပ်ရှင်တွေစီကဖြတ်စီရမယ်တော့ဖြစ်တယ်အဲ့တော့အဲ့လိုမျိုးကိုဖြေလျှော့မှုအနေနဲ့ကျန်တဲ့တစ်ဖက်ကဒီအရန်ငွေတွေကရထားတဲ့ဘီလီယံ50ကိုဒါလူမှုဖူလုံရေးကနေဖြတ်ပြီးတော့လူသမားတွေကိုချက်ချင်းပေးလိုက်ဆိုရင်တော့ဒီငွေကချက်ချင်းရောက်သွားနိုင်စရာရှိတာပေါ့နော်အဲ့တော့ဒီငွေတွေအားလုံးကတော့တကယ်ဆိုရင်တော့ဒီအလုပ်ရှင်လူသမားတွေစီကပဲကောက်ထားတဲ့ငွေတွေပဲလေဒီအချိန်မှာတို့အလုပ်ဟိုဟာဒုက္ခရောက်တဲ့အချိန်ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဘယ်အချိန်မှသွားသုံးမလဲအခုပတ်စံရလည်းရှိနေပြီနော်ပတ်စံရလည်းသုံးလို့ရနေပြီဆိုတာသိနေမြင်မြန်လက်ထဲထည့်ဖို့ဟိုဆုံးဖြတ်ချက်ပဲလိုတာပေါ့နော်ကျွန်တော်စိတ်ထင်တော့အဲ့တော့အဲ့ဒါလေးကအခုချိန်မှာမြင်မြန်ထက်ထက်လုပ်နိုင်ရင်တော့ပိုကောင်းလိမ့်မယ်လို့ထင်ပါတယ်ဟုတ်ကဲ့ပါဆိုတော့ပုံမှန်အားဖြင့်တော့ငြိမ်သက်လေးရှိတဲ့ဒီလူမှုဖူလုံရေးရာအလုပ်သမားတွေထိခိုက်နေနိုင်ရင်သူတို့ကိုကူဖို့ကယ်ဖို့အတွက်ပဲအလုပ်သမားတွေအတွက်ဖွဲ့ထားတာဖြစ်တဲ့အတွက်ဒီအချိန်မှာတကယ်ကိုပဲထိထိရောက်ရောက်နဲ့လှုပ်ပြနိုင်ရင်တော့အနာဂတ်မှာပို့ပြီးအားကိုးနိုင်တဲ့အဖွဲ့အစည်းဖြစ်လာမှာပေါ့သူအစွမ်းတော့ဒီအချိန်မှာပြတင်တာပေါ့ဟုတ်ပါတယ်ဟုတ်နောက်တစ်ခုကျွန်မမေးချင်တာကလေဒီအခြေခံလူတန်းစားပေါ့နော်ဒီစိုက်ကားသမားဒီခေါင်းရွက်ဖြတ်ထိုးစေးတဲ့အားလုံးပေါ့ဒီလိုပြည်သူလူထုအတွက်ကတော့ဒီအေဗီလာ10ရက်နေ့ကစပြီးတော့အစိုးရအနေပြီးတော့စံစီစာကြက်သွန်ငရုတ်ပေါ့အခြေခံစားကုန်5မျိုးကိုဝေတာကျွန်မတွေ့ရပါတယ်ဒါမဲ့ဒါကလည်း10ရက်အတွက်ပဲပေါ့နော်တကယ်လို့များကိုရိုနာဗိုင်းရပ်စ်ကကျွန်မတို့နိုင်ငံတွေ့တာနောက်ကျတယ်အခုမှအချိန်တက်တော့အေဗီလာကုန်လောက်မှလုံးဝအရှင်းပြောက်သွားမယ်လို့ဒါဘယ်သူမှပြောလို့မရအောင်ကံမကောင်းစွာနဲ့မေလအထိများဆက်ပြီးတော့ရှိနေဦးမယ်ဒီပြဿနာရှိနေဦးမယ်ဆိုရင်အစိုးရအနေနဲ့တောင်းခံနိုင်မှာမလားနောက်ခုနအခြေခံလူတန်းစားရောဒီကာလတွေသူတို့ဘလို့ကြော်ဖြတ်မလဲပေါ့ဘာတွေဖြစ်လာနိုင်လဲအစိုးရကတော့တောင်းခံနိုင်လိမ့်မယ်လို့ထင်ပါတယ်ဘာကြောင့်လဲဆိုတော့အခုကျွန်တော်အစိုးရရုံးဆိုင်တဲ့ဒီနေပြည်တော်ကိုကြည့်လိုက်ရင်ဒါရန်ကုန်နဲ့ဆိုင်အများကြီးကိုဒီယောဂsocial distancing ဆိုတဲ့เนาะကျွန်တော်တို့အလိုလိုဖြစ်နေတာ social distancing ဆိုတော့ကာကွယ်ပြီးသားတကယ်နောက်ဆုံးခံတတ်ပေါ့เนาะဖြစ်နေတယ်ဆိုတဲ့ဟာတွေးနိုင်တာပေါ့เนาะအဲ့တော့ဟိုတကယ်တော့လေအခုလောလောဆယ်မှာလေဒီလက်ထဲမှာပတ်စံရှိတာအစိုးရပေါ့เนาะပတ်စံမရှိရင်လည်းပတ်စံရှိအောင်လုပ်နိုင်တာအစိုးရပဲပေါ့ဟိုကျန်တဲ့ပုဂ္ဂလိကကဏ္ဍဒါကိုသူဟာနဲ့သူပတ်စံထုတ်ဖို့ဆိုတာလည်းမဖြစ်နိုင်ဘူးချီးဖို့ဆိုတာလည်းမဖြစ်နိုင်ဘူးအစိုးရကတော့နှီးပေါင်းစုံရှိပါတယ်အဲ့တော့အစိုးရကတော့တောက်ခံနိုင်မှာပါအဲ့တော့ကျွန်တော်တို့အစိုးရကိုပဲအားကိုးရမှာပါဒါပေမဲ့ကျွန်တော်စိုးရိမ်နေတာကတော့ခုနပြောတဲ့လက်လွတ်လက်စားပေါ့နော်လက်လွတ်လက်စားဒီမှာသူသဖြင့်ကျွန်တော်တို့ရဲ့ဒီမျိုးပေါ်ရန်ကုန်မြို့ကြီးတို့လိုမန္တလေးမြို့ကြီးတွေတွေမှာဒီရှိနေတဲ့ဒီနေ့လုံးမှာဒီနေ့စားရတဲ့လက်လွတ်လက်စားတွေရဲ့အခြေအနေဟာပိုပြီးတော့အခုချိန်မှာစိုးရိမ်စရာဖြစ်နေပါတယ်